ကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေကိုလေ့လာကြည့်လိုက်လို့ရှိရင်စိတ်ဓာတ်ခွန်အားကြံ့ခိုင်တဲ့သူတွေကိုတွေ့နိုင်တယ်လို့စိတ်ဓာတ်အင်အားနည်းပါတဲ့သူတွေကိုလည်းတွေ့ဘူးကြမှာပါဒါတွေကမွေးရပါလားလေ့ကျင့်ယူရတာလားစိတ်ဓာတ်ကြံ့ခိုင်တဲ့သူတွေရောအခက်ခဲတွေကိုဘယ်လိုရင်ဆိုင်ကြလဲဒီကြောင်းရာယူနဲ့ပတ်သက်ပြီးတော့ဘီနနိုင်ငံမှာဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်တစ်ခုနဲ့ချိန်ထိုးပြီးတော့မျှဝေထားတဲ့စာရေးတစ်ပုဒ်ရှိတယ်အဲ့ဒီအဖြစ်ပျက်ကဘီနနိုင်ငံတောင်ပိုင်းနဲ့မြောက်ပိုင်းဆိုပြီးတော့နှစ်ချမ်းခွဲပြီးအုပ်ချုပ်နေတဲ့ကာလတစ်ခုလုံးကဖြစ်ပျက်ခဲ့တာပါအဲ့ဒီအဖြစ်ပျက်လေးကနေဘယ်လိုစိတ်ခွန်အားတွေယူကြမလဲကိုယ့်ရဲ့စိတ်အခြေအနေတွေကိုနားလည်ရင်ဘယ်လိုတန်ပါတဲ့စိတ်တွေဖြစ်အောင်လေ့ကျင့်ကြမလဲခိုင်မာတဲ့ချစ်ချင်းတရားတွေကိုဘယ်လိုတည်ဆောက်ကြမလဲစားရဲအချက်လက်တွေကိုမျှဝေထားတဲ့စာလေးပါဒီစာလေးကိုဆရာချမ်းမြေဝင်ဘာသာပြန်ထားတဲ့မျှော်လင့်ခြင်းဖတ်စာဆိုတဲ့စာအုပ်ထဲကနေကောင်းလို့တင်ဆက်ထားတာပါဆိုတော့စလိုက်ကြရအောင်ပါဘီယန်နိုင်ငံကပြင်သစ်လက်အောက်ခံဘဝနဲ့85နှစ်နီးပါးနေခဲ့ရတယ်လွတ်လပ်ရေးရဖို့အတွက်အနည်း20ကျော်တောင်တိုက်ပွဲဝင်ခဲ့ရတယ်1954ခုနှစ်ကိုရောက်တော့မှပြင်သစ်တွေကိုသူတို့ရဲ့နိုင်ငံတွေကနေအပီးတိုင်နှင်ထုတ်နိုင်ခဲ့ကြတယ်ပေါ့ဒါပေမဲ့ပြဿနာအားလုံးကအဲ့ဒီမှာနေပြီးမသွားဘူးကမ္ဘာတစ်ဖက်ချမ်းမှာလည်းစစ်အေးတိုက်ပွဲတွေကဖြစ်နေတော့တစ်ကမ္ဘာလုံးမှာပြည်ပခန့်တွေကလည်းရှိနေတယ်အဲ့ဒီအချိန်တုန်းကအရင်းရှင်နိုင်ငံတွေ liberal နောက်နိုင်ငံတွေနဲ့အရှိချမ်းမှာကြီးထွားနေတဲ့ communist ဝါရီရဲ့ကြားမှာဘာသာရေးအငင်းခုံတွေကလည်းကြီးထွားနေတဲ့အချိန်ပေါ့အဲ့ဒီမှာပြင်သစ်တွေကိုဘီနန်တွေကနေမောင်းထုတ်ပေးခဲ့တဲ့ခေါင်းဆောင်ဟိုချီမင်းကကွန်မြူနစ်ဖြစ်နေတယ်ဒီတော့ကျန်တဲ့နိုင်ငံတွေအကုန်လုံးကတတိယကမ္ဘာစစ်များဖြစ်တော့မလားဆိုပြီးတော့လည်းမျက်ခုံးလုံးနေကြတယ်အဲ့ဒီပြဿနာတွေကိုရှင်းဖို့ဆွစ်ဇာလန်နိုင်ငံမှာနိုင်ငံခေါင်းဆောင်တွေစုပြီးတော့အစည်းအဝေးလုပ်ကြတယ်ဘီနန်ကိုနှစ်ဖိုင်းပိုင်းလိုက်လို့ရှိရင်အဆင်ပြေသွားမယ်ဆိုပြီးတော့မစီမဆိုင်ဝင်ဆုံးဖြတ်လိုက်ကြတယ်။ဘီယန်နဲ့ခမရမှာဘာမှမလုပ်ရဘဲနဲ့နှစ်ပိုင်းပိုင်းတာကိုခံလိုက်ရတယ်။ဘီယန်နဲ့နောက်ပိုင်းကိုတော့ကွန်မြူနစ်စနစ်နဲ့အုပ်ချုပ်ပြီးတော့နိုင်ငံရဲ့တောင်ပိုင်းကိုတော့အရင်းချင်းစနစ်နဲ့အုပ်ချုပ်စီဆိုပြီးတော့ဆုံးဖြတ်လိုက်ကြတယ်ပေါ့။ဒါနဲ့အဲ့မှာပြဿနာကပြေလည်သွားတယ်ပေါ့။ဒါပေမဲ့တကယ့်ပြဿနာကဒီမှာစတာပါ။ဘီယန်နဲ့တောင်ပိုင်းကိုအုပ်ချုပ်ဖို့ဆိုပြီးတော့ငိုဒင်ဒီယန်ဆိုတဲ့လူကိုအနောက်နိုင်ငံတွေကတင်ပေးလိုက်တယ်။နောက်မှရွေးကောက်ပွဲတွေဘာတွေလုပ်ပြီးတော့တရားပြန်ပြီးတော့လုပ်ကြမယ်။လောလောဆယ်တော့ယာယီအနေနဲ့သူ့ကိုတင်ပေးလိုက်တယ်ပေါ့။ဆက်စားခြင်းမှာတော့ဒီယန်ကိုလူတော်တော်များများကသဘောချကြတယ်။သူကပြင်သစ်မှာကျောင်းပြီးလာတဲ့သူပြီးတော့ခရစ်ယာန်ဘာသာဝင်ဘာသာရေးကိုလည်းကိုင်းဆိုင်နေအီတလီမှာလည်းနေခဲ့ဘူးလေ။ဘာသာစကားလည်းစုံနေအောင်တတ်တယ်ပေါ့။ဒါကြောင့်မို့လို့အမေရိကန်ဒုသမရလိုင်တန်ဂျွန်ဆန်ကငိုဒင်ဒီယန်ကိုအာရှရဲ့ခြာချီလို့တောင်မှတင်စားခေါ်ဝေါ်ခဲ့ပါသေးတယ်။ဒီယန်ဆိုတဲ့လူကရည်မှန်းချက်ကြီးတယ်။ဩဇာညောင်းတယ်။နောက်နိုင်ငံတွေတွေမကဘူး။ဘီယန်နံကောင်းဆောင်ဟောင်းတွေကလည်းသူ့ကိုအထင်ကြီးကြတယ်။အရှိတောင်အာရှကိုဒီမိုကရေစီစတင်နဲ့စတင်မိတ်ဆက်ပေးမယ်လို့သူ့ကိုသူကြွေးကြော်တယ်။လူတွေအားလုံးကလည်းသူ့ကိုယုံကြည်ကြတယ်။ဒါပေမဲ့ဒီမိုကရေစီစနစ်ကိုယူလာပေးဖို့နေနေတာသာသူအာနာရပြီတနေ့အတွင်းမှာပဲဘီယန်နံတောင်ပိုင်းမှာရှိတဲ့သူနဲ့သဘောထားချင်းမတိုက်ဆိုင်တဲ့နိုင်ငံရေးပါတီတွေအကုန်လုံးကိုတရားမဝင်မှုဆိုပြီးတော့သွားကြီးညာလိုက်ရောရွေးကောက်ပွဲလုပ်ဖို့အချိန်လေးရောက်လာရောမဲဌာနတွေအားလုံးကိုသူ့ညီအရင်းရဲ့လက်ထဲကိုအပ်လိုက်တယ်စုစုပေါင်းမဲအေးအတွက်ရဲ့98.200ခိုင်နှုန်းရပြီးတော့နိုင်သွားရောပြန်ပက်ပါတီတွေမှမရှိတာသူမှမနိုင်လဲဘယ်သူနိုင်မလဲလीအဲ့ဒီမှာဒီယန်ဆိုတဲ့လူကတော်တော်ဆိုးတဲ့လူဖြစ်နေမှန်းလူတွေကသိလိုက်ကြပြီ။ဘီယန်နံမြောက်ပိုင်းကိုအုပ်ချုပ်နေတဲ့ဟိုဂျီမင်းဟာလည်းလူကောင်းမဟုတ်ဘူး။ဒီတော့ပထဝီနိုင်ငံရေးဗေဒအရာကြည့်မယ်ဆိုလို့ရှိရင်ခမည်းနိုင်ငံရဲ့အထက်နဲ့အောက်မှာအုပ်ချုပ်နေတဲ့လူနှစ်ယောက်စလုံးကထိမရသိမရတဲ့လူတွေဖြစ်နေရင်လူတွေတန်းနဲ့ချီပြီးတော့တည်ကြရတာတပါတာပဲလေ။ဒီလိုနဲ့ပဲဘီယန်နံနိုင်ငံဟာပြည်တွင်းစစ်ပွဲရဲ့ကြားမှာစုံစုံကြီးမြုပ်သွားခဲ့ရတယ်။ဒီယန်ဆိုတဲ့လူကတိတ်ပြီးထူးထူးဆန်းဆန်းတော့မဟုတ်ဘူးတွေ့မြင်နေကြအာနာရှင်တယောက်ပုံစံမှာပဲသူအစိုးရတစ်ခုလုံးကိုသူ့ရဲ့အမျိုးတွေသူ့တငယ်ချင်းတွေလက်ပေးတဲ့တတိတွေနဲ့ဖြည့်ပစ်လိုက်တယ်တနိုင်ငံလုံးငတ်နေတဲ့အချိန်မှာဒီယန်နဲ့သူ့မိသားစုတွေကတော့စီးစိမ်တများများနဲ့ချမ်းသာစွာနေထိုင်ကြတယ်ပေါ့န
ိုင်ငံကြီးကလည်းမတော်ဘူးဘဝင်လေးဟတ်နေတာနဲ့ပဲအချိန်ကုန်နေတော့ဗီယက်နမ်တောင်ပိုင်းတစ်ခုလုံးပြိုလဲမသွားအောင်အမေရိကကဝင်ထိန်းရရောအဲ့ဒီမှာခမရတို့ကြားဘူးနားဝါရှိနေတဲ့အမေရိကန်ဗီယက်နမ်စစ်ပွဲကြီးစလာတော့တာပဲဒီရန်တလောက်အတုံးမကျနေရတော့အနောက်နိုင်ငံတွေကသူ့ဘက်မှာရည်တည်ပေးခဲ့တယ်ပညာတတ်အရင်းချင်စနစ်လေတားရတနာလေးလို့အကုန်လုံးကထင်ခဲ့ကြတာ哦ကွန်မြူနစ်တွေကိုတိုက်ထုတ်ပေးမယ်သူရဲကောင်းနေပေါ့နှစ်တွေလဲကြာလူတွေလဲအများကြီးတေကုံတော့မှဒီငိုရင်ဒီရန်ရဲ့မျက်နှာဖုံးကကွာကြလာတာဒီရန်ကသူ့နဲ့သဘောထားကွဲတဲ့လူတွေကိုတုတ်တင်ရတာဝါဒနာအတော်ပါတယ်အာနာယူပဲမဟုတ်လားသူကခရိယန်ဘာသာဝင်ဘောဓာဘာသာဝင်တွေကိုသူနဲ့သဘောထားမတိုက်ဆိုင်ရခေါင်းလားဆိုပြီးတော့ကြည်မရဘူး။ဒါပေမဲ့အဲ့ဒီတုန်းကဗီယက်နမ်လူဦးရေရဲ့80ရာခိုင်နှုန်းလောက်ကဘောဓာဘာသာဝင်တွေ။ဒီရန်ကဘောဓာဘာသာနဲ့ပတ်သက်တဲ့အလန်းတွေ၊စိုင်းဘုတ်တွေဒါတွေကိုစပြီးတော့တားမြစ်လာတယ်။ဘောဓာဘာသာနဲ့ဆိုင်တဲ့ရုံးပိရက်တွေကိုလည်းပယ်ဖျက်လိုက်တယ်။ဘောဓာဘာသာဖျားเจ้าတွေကိုဖျက်ဆီးပစ်တယ်။ဖုံးကြီးတွေကိုယာနဲ့ထောင်နဲ့ချီပြီးတော့ထွက်ပြေးစီတယ်။အဲ့အတွက်ဖုန်းကြီးတွေကငင်းချမ်းစွာဆန္ဒပြဖို့ကြိုးစားခဲ့ကြသေးတယ်။ဒါပေမဲ့အကုန်အပိတ်ခံခဲ့ရတာပါ။နောက်တစ်ခေါက်ထပ်ပြီးတော့ဆန္ဒပြဖို့ကြိုးစားတဲ့အခါမှာတော့ဆန္ဒပြခြင်းကိုပါတရားမဝင်ဘူးဆိုပြီးတော့ပိတ်ပစ်လိုက်တယ်။ဆန္ဒပြသူတွေကိုအိမ်ပြန်ခိုင်းတယ်။မပြန်တော့ရဲတွေကအဲ့ဒီလူအုပ်ထဲကိုတနက်တွေပြစ်ထည့်တယ်။တစ်ခေါက်တော့ဘယ်လောက်တောင်ဆိုးလဲဆိုရင်အဲ့ဒီဖုန်းကြီးတွေရဲ့ကြားတွေကိုလက်ပစ်ပုံးမှပြစ်ထည့်သေးတာ။အဲ့လိုတွေဖြစ်ပျက်နေတာ哦။အနောက်နိုင်ငံသတင်းတောက်တွေကမတည်ဘူးမဟုတ်ဘူးသိတယ်။ဒါပေမဲ့အဲ့ဒီအချိန်တုန်းကဒီ BNN မြောက်ပိုင်းစစ်ပွဲတွေကိုအာရုံရောက်နေတော့အဲ့ဒီဘက်ကမလဲအားသေးဘူးပေါ့။ဘာလို့လဲဆိုတော့အဲ့ဒီအချိန်တုန်းက BNN မြောက်ပိုင်းနဲ့တောင်ပိုင်းမှာရှိတဲ့နေကြားမှာလေစစ်ပွဲတွေကဖြစ်ပွားနေတဲ့အချိန်လေးဖြစ်နေအောင်။အဲ့တော့ဘယ်တိုင်းထားတွေဖြစ်နေကြလဲ။ဘယ်လိုတွေတိုက်ခိုက်နေကြလဲဆိုတာကိုသတင်းကတော်တော်များများထွက်မလာခဲ့တော့ဘူး။ဒီလိုနဲ့1963ခုစောလာဆယ်ရက်နေမှာနိုင်ငံတကာသတင်းတောက်တွေစီကိုသတင်းအစနာလေးတခုရောက်လာတယ်။ဆိုင်ကုံပေါ့ယခုဆိုရင်တော့ဟိုဂျီမင်းပေါ့အဲ့ဒီမြို့ရဲ့လူသွားလူလာထူထပ်တဲ့တနေရာမှာတမရအိမ်နဲ့မလန်းမကန့်နေရာမှာအရေးကြီးတဲ့လှုပ်ရှားမှုတခုဖြစ်တော်မယ်ဆိုတဲ့သတင်းမှာနိုင်ငံသားသတင်းကြောင့်တော်တော်များများကလည်းအဲ့ဒီသတင်းကိုအရေးမလုပ်ဖဲနဲ့ဖာတိဖာတာပဲနေလိုက်ကြတယ်။နောက်နေ့ကျတော့သတင်းတောက်3လရောက်လောက်နဲ့ပဲဓာတ်ပုံဆရာ2ယောက်လောက်ပဲအဲ့ဒီကိုတွားခဲ့ကြတယ်တော်တဲ့ဓာတ်ပုံဆရာနှစ်ယောက်ပါလေတယောက်ကကင်မရာမိကျန်နေခဲ့ပြန်တယ်အဲ့နှစ်ယောက်ထဲမှာကင်မရာပါလာတဲ့တယောက်ကအဲ့ဒီအဖြစ်ပြက်ကိုဓာတ်ပုံမှတ်တမ်းတင်နိုင်ခဲ့လို့ဖူလေဇာစုကိုရသွားခဲ့တယ်အဲ့တော့အဲ့နေမှာဘာဖြစ်ပြက်ခဲ့တာလဲဒါဟာအရန်ကိုစိတ်ဝင်စားစရာကောင်းပါတယ်ဘာဖြစ်ခဲ့ရလဲဆိုတော့အဲ့ဒီနေမှာဘာသာရေးလွတ်လပ်ခွင့်အလံတွေချိတ်ဆွဲထားတဲ့ကာဒစီဥဆောင်ပြီးတော့ဘုံကြီးတွေတီလာရှင်တွေရာထဲချီပြီးတော့ချီတက်လာကြတယ်။အဲ့ဒီထဲမှာပါလာတဲ့ကာဒစီကစိမ့်ပြာရောင်လေး။လူတွေကလည်းဒီချီတက်လာတဲ့ဘုံကြီးတွေတီလာရှင်တွေကိုခဏရွယ်ကြည့်ပြီးတော့သူတို့လှုပ်ရှားရှိရာဆက်လုံနေကြတယ်။ဘာလို့လဲဆိုတော့အဲ့ဒီလန်ကအသွားအလာလည်းများသလိုအဲ့လိုဆန္ဒပြပွဲတွေကလည်းမကြာခဏလှုပ်လို့ရှိတော့ယိုးနေပြီပေါ့။အဲ့ဒီမှာချီတက်လာတဲ့အုပ်စုကဒီကမ်ဘောဒီးယားတန်ယုံရဲ့ရှေ့လမ်းဆုံးတနေရာကိုလည်းရောက်ရောသူတို့ရဲ့ချီတက်မှုကိုရင်လိုက်တယ်။ပြီးတော့အဲ့ဒီလမ်းဆုံးမှာရှိတဲ့အသွားအလာတွေကိုပိတ်လိုက်တယ်။ပြီးတော့ခုနကအဲ့ဒီလူအုပ်ထဲမှာပါလာတဲ့စိမ်းပြာရောင်ကားတွေကဘုံကြီးအုပ်စုတစုကိုဝင်ရလိုက်တယ်။စကားမပြောဘဲအကုန်လုံးကလည်းစောင့်ကြည့်နေကြတယ်ပေါ့။ဘာများလောက်ကြမှာလဲဆိုပြီးတော့အဲ့ဒီအချိန်ပါအဲ့ဒီစိမ်းပြာရောင်ကားတွေကနေဘုံကြီးတုံးမှထွက်လာတယ်။တပားကလမ်းပေါ်မှာလမ်းဆုံးအလဲတက်တဲ့မှာနေရာထိုင်ခင်းတစ်ခုအနေနဲ့အဝတ်တစ်ခုကိုသူခင်းလိုက်တယ်။အဲ့ဒီအချိန်မှာပဲနောက်ဖုံးကြီးတစ်ပါးကဆင်းလာပြီးတော့အဲ့ဒီအခင်းပေါ်မှာကြာပန်းသဏ္ဍာန်တရားထိုင်တဲ့ပုံစံမျိုးထိုင်ချလိုက်တယ်။ပြီးတော့မျက်စိကိုဇုံမိတ်ထားတယ်။တရားမှန်နေတယ်။အဲ့လိုလုံနေတဲ့ဖုံးကြီးရဲ့ဘွဲ့တော်နာမည်ကတစ်ကွန်တူတဲ့။အဲ့ဒီမှာတတိယမြောက်ဖုံးကြီးကကားနောက်ဖန်ကိုဖွင့်ပြီးတော့ဓာတ်စီငါးကလန်ပုံကိုထုတ်တယ်။နောက်ပြီးတော့အိပ်ပါတရားထိုင်နေတဲ့ဆရာတော်တစ်ကွန်တူထိုင်နေတဲ့နေရာကိုအိပ်စီဘုံကြီးကိုတည်လာတယ်။ပြီးတော့အိပ်ဆရာတော်ရဲ့ခေါင်းပေါ်ကိုဓာတ်စီတွေလောင်းချလိုက်တယ်။ဒီကုလုံးမှလည်းဓာတ်စီတွေဆူရွှဲသွားပြီးဘေးကရက်ကြည့်နေတဲ့သူတွေဆိုလို့ရှိရင်ကိုယ်ပါစက်ကိုတောင်မှလက်နဲ့ပိတ်မိသွားကြတယ်။တချို့ဆိုလို့ရှိရင်အ
ไอ้ desk อคออ้วยเจ้ามุโลเมี้ยอีเวเรตูเนี่ยแหละเวกုံเนี่ยซ้อซ้อก็ปั่วล้อญานนี่แหละลำมาอีก็แหละยุติยะเตษิดตัวเลยဖြတ်ตัวဖြတ်ลาเรียก็แหละอกုံยัดตัวจาเลยป้อบาเมียลงมาเลยสุบิจองนี่จาล่ะไอ้โหลจองเนี่ยอะเทมาเย้ฤเลยป่าเลยไอ้นี่มาอี้จี้ได้อย่าตะคูတော့ဖြစ်တော့มั้ยဆိုတာအကုန်လုံးရဲ့စိတ်ထဲမှာတည်နေကြပြီဘာလဲဆိုတာစောင့်ကြည့်နေကြတယ်အဲ့လိုစောင့်ကြည့်နေကြတဲ့အချိန်မှာဓာတ်စီတွေဆူရွှဲနေတဲ့ဆရာတော်ရဲ့မျက်နှာမှာတော့ဘာကြီးရောင်မှမတွေ့ရအောင်အဲ့အချိန်မှာပဲဆရာတော်ကဆူတောင်းစကားကိုခတ်တူတူယူလိုက်တယ်ပြီးတော့မင်းကြီးဆန်တဆန်ကိုကောက်ကင်ပြီးတော့မျက်စီတော်မဖွင့်မနဲ့ဒီကြာပန်းသဏ္ဍာန်ထိုင်နေတာကိုလည်းမပြတ်စီပဲနဲ့အဲ့ဒီမင်းကြီးဆန်ကိုကွန်ကရစ်လမ်းမနဲ့ချလိုက်တယ်အဲ့အချိန်မှာဒီမင်းကြီးဆန်ကမီးတောက်လာရောအဲ့မီးတောက်လာတဲ့အချိန်မှာပါလို့လိုက်လဲဆိုတော့သူ့ကိုယ်သူမိရှို့လိုက်တယ်ချက်ချင်းပဲဆရာတော်ရဲ့တကူလုံးမှာမိတော့တွေဖုံးသွားတော့တယ်ဘာလို့လဲဆိုတော့ဓာတ်စီလောင်းထားတာဆိုဟုတ်ကနေတန်းလောင်းတာပေါ့သင်္ကန်းတစ်ခုလုံးနဲ့မိလောင်းသွားတယ်သူ့ရဲ့အသားတွေဆိုလို့ရှိရင်မဲနဲ့ကုန်တယ်အသားလောင်းတဲ့အနံ့တွေဓာတ်စီနံ့တွေမိခိုးနံ့တွေအဲ့အနံ့တွေကဒီဘေးပတ်ဝန်းကျင်ကိုဖုံးလန်းသွားတယ်ကြည်နေတဲ့လူအုပ်တွေထဲကနေပြီးတော့မှငိုသံတွေအော်သံတွေလည်းတပြိုင်တည်းထွက်လာတာပေါ့လူတော်တော်များများကတော့ဒူးထောက်ပြီးတော့ကြာကုန်ရတယ်။လုံးဝရိုင်းလဲသွားတဲ့တူတွေဆိုတာလည်းအများကြီးပဲ။ဘာလို့လဲဆိုတော့ဒီမီးလောင်နေတာကြီးကိုကြည့်ပြီးတော့စိတ်မခံစားနိုင်ကြတဲ့လူတွေပေါ့။ကျန်တဲ့လူတွေဘာပြောမှမသိပါစအဟောင်းသားနဲ့ဖြစ်နေကြရတယ်။အဖြစ်ပြက်တွေကအရန်ကိုမြန်ဆန်တယ်လို့အရန်လည်းကြောက်စရာကောင်းနေခဲ့တာ။ဒါပေမဲ့ဆရာတော်ကတော့သူ့ရဲ့တကူလုံးမီးဟုံဟုံတောက်လောင်နေတာတောင်မှတစ်ချက်ကလေးမှမလုပ်ဘူး။အဲ့ဒီအချိန်မှာနယူးယောက်တိုင်းသတင်းစာရဲ့သတင်းတော့ဖြစ်တဲ့ဒေးဗစ်ကသူ့ရဲ့အတွေ့အကြုံကိုဒီလိုပြန်ပြောပါတယ်။ကျွန်တော်ကလည်းအဲ့ဒီတုန်းကဘာလို့ရမှန်းမသိတော့အောင်ကိုတုံ့လုပ်သွားတယ်တဲ့။ငိုလေသတိမရဘူး။မဆုစာအုပ်ထဲမှာချရေးဖို့လဲမေ့နေတယ်။ဘာမှစဉ်းစားလို့မရတော့အောင်ကိုကြောင်တောင်ကြီးဖြစ်သွားတယ်။မိလောင်နေတဲ့တစ်ချိန်လုံးမှာဆရာတော်ကတော့တစ်ချက်လေးတောင်မှတွတ်မသွားဘူး။အတန်တစ်ချက်မထွက်ဘူး။တီတီငင်ငင်ပုံစံမပြတ်ပဲထိုင်နေတာ။အော်ဟဲ့ဆူညာပွက်လို့ရိုက်နေရဲ့လူအုပ်ကြီးနဲ့ဆရာတော်ရဲ့ပုံစံကတော့တခြားစီပဲတဲ့အဲ့ဒီတဲ့င်းကတကဘာလုံးကိုနေချင်းညာချင်းပြန်သွားပါတယ်လူတွေအားလုံးကဒီရန်ရဲ့အစိုးရကိုဒေါသတကြီးနဲ့အပြစ်တင်ကြတယ်ဒီရန်ကအဲ့နေညက်နေပါပဲရေဒီယိုကနေချင်းညာချက်ထုတ်ပြန်လာတယ်သူ့အတန်တွေကအဲ့ရေဒီယိုမှာချင်းညာနေတဲ့အချိန်မှာတိတိတတ်တာကိုတုံနေပါတယ်ဗုဒ္ဓဘာသာခေါင်းဆောင်တွေနဲ့ပြန်လည်ညှိနှိုင်းသွားပါမယ်ဆိုပြီးတော့လေခရီးပြီးသွားတယ်ဒါပေမဲ့နောက်ကျသွားခဲ့ပြီလေဒီရန်ကဘလို့ပဲအဖက်စဲစဲမမီတော့ဘူးဘာတွေဘလို့ပြောင်းလဲသွားတယ်ဆိုတာကိုအတိအကျပြောလို့မရဘူးဆိုပေမဲ့တနိုင်ငံလုံးရဲ့လမ်းမတွေကအရင်ထက်ပိုပြီးတော့အသက်ဝင်လာတယ်ပတ်ဝန်းကျင်ကလေတောင်မှအရင်ကနဲ့မတူတော့သလိုပြောင်းလဲသွားတယ်မီးကျဆန်တစ်ချက်အချစ်ကင်မရာတစ်ချက်အချက်အနေမှာဒီရန်ရဲ့အာနာစုပ်ကောင်ကတိတိတာတာကိုအင်အားကြာသွားခဲ့ပြီ။ဒါကိုဒီရန်ကိုယ်တိုင်နဲ့သိရယ်။မကြခင်မှာပဲလူတွေထောင်ပေါင်းများစွာလမ်းပေါ်တက်လာပြီးတော့ဆန္ဒပြကြတော့တယ်။ဒီရန်ကိုနှုတ်ထွက်ပေးဖို့လဲတောင်းဆိုကြတယ်။ဒီရန်ရဲ့လက်အောက်ကလူတွေကအဆသူ့ရဲ့စကားကိုခက်ဖဲဖဲလှုပ်လာကြပြီ။တဖြည်းဖြည်းနဲ့အမေရိကန်အစိုးရကပါဒီရန်ကိုဆက်ပြီးတော့မထောက်ခံတော့ဘူး။ဒီရန်ရဲ့စစ်ဗိုလ်ချုပ်တွေကပဲဒီရန်စီကနေအာဏာပြန်သိမ်းဖို့ပြင်လာကြပြီ။အဲ့ဒီအချိန်မှာအမေရိကန်သမ္မတကနေဒီကလည်းဒီလိုအာဏာသိမ်းမှုကိုခွင့်ပြုလိုက်တယ်။အဲ့လိုမျိုးအဖြစ်အပျက်တွေဖြစ်သွားစေဖို့အတွက်ဆရာတော်မီးလောင်နေတဲ့ဓာတ်ပုံတစ်ပုံနဲ့ဒီရန်ရဲ့အာဏာခေတ်ကဆုံးခန့်ရောက်ခဲ့ရတယ်။နောက်ထပ်လအနေငယ်ကြတဲ့အချိန်မှာတော့ဒီရန်နဲ့သူ့ရဲ့မိသားစုဝင်တွေလောက်ကျန်တက်ဖြတ်ခံလိုက်ရပါတယ်။ဆရာတော်တစ်ကွန်တူကိုကိုကိုမီးရှို့တဲ့ဓာတ်ပုံကတော်မီလို့ပြန်နံသွားခဲ့တယ်။အဲ့ဒီဓာတ်ပုံကိုကြည့်ပြီးတော့လူတွေကသူတို့ရဲ့ခံယူချက်တွေတန်မိုးတွေရုန်းကန်ခြင်းတွေကိုချိန်ထိုးပြီးတော့စဉ်းစားမိလာကြတယ်။ဒီလိုပဲရုရှားနဲ့တရုတ်မှာရှိတဲ့ကွန်မြူနစ်တွေကလည်းအဲ့ဒီဓာတ်ပုံကိုသူတို့နိုင်ငံထဲမှာဖြန့်ဝေတယ်။အနောက်နိုင်ငံအရေးရှင်စနစ်ကိုစန့်ကျင်ကြဖို့တိုက်တွန်းတယ်။အလားတူပဲဥရောပနိုင်ငံတွေကလည်းအဲ့ဒီဓာတ်ပုံကိုပိုစတာတွေထုတ်ပြီးတော့ဖြန့်ဝေတယ်။အရှိဘက်မှာဒီလိုတွေဖြစ်နေတယ်ဟုတ်။အဲ့လိုမျိုးမြင်အောင်လုံဆောင်ကြပြန်တယ်။
အလားတူပဲအမေရိကန်မှာရှိတဲ့ဆင်းဆန့်ကျင်ရေးသမားတွေအားလည်းဒီတဲ့ပုံကိုပြပြီးတော့အမေရိကန်အစိုးရစစ်ပွဲတွေမှာဝင်ပါနေတာကိုရပ်ဖို့တောင်းဆိုပြန်တယ်။ Conservative တွေကကြတော့ဒီတဲ့ပုံကိုပြပြီးတော့အမေရိကန်အစိုးရကိုဝင်ပါဖို့တောင်းဆိုကြပြန်တယ်။ကနေဒီကိုယ်တိုင်ကတောင်းမှာတမိုင်းမှာဒီတဲ့ပုံလိုလူခံစားချက်တွေကိုလှုံ့ဆော်ပေးနေတဲ့အရာမတွေ့ဘူးသေးဘူးလို့ဝန်ခံခဲ့ဘူးလေ။ဒီအဖြစ်ပြက်တွေကလူတွေရဲ့ရင်ထဲမှာတစုံတစ်ခုကိုလှုပ်ခတ်သွားစေခဲ့တာတော့အမှန်ပါ။နာကျင်မှုကိုမတုံမလုပ်ပဲတီးခံနိုင်တဲ့စွမ်းရည်ကိုမြင်ပြီးတော့ကျွန်တော်တို့ရဲ့စိတ်အမြင်တွေကလာထိခိုက်တာပါ။ကျွန်တော်တို့ဆိုလို့ရှိရင်မတ်တက်ရတာကြာလာရင်တောင်မှခါနာရှင်းလာတယ်။ဒါပေမဲ့ဒီဆရာတော်ကအရှင်လက်လက်ကြီးမီးလောင်နေတာတောင်မှတစ်ချက်တော့မသွားဘူး။မတုံလုပ်ဘူး။မအော်ဘူး။မျက်နှာအမူအရာပြောင်းလဲမသွားဘူး။သူထားခဲ့ဖို့ဆုံးပြတ်ခဲ့တဲ့ကမ္ဘာလောကကြီးကိုတော့မှမျက်စိတစ်ချက်ဖွင့်ပြီးတော့ကြည့်မသွားခဲ့ဘူးလေသူရဲ့ဇာတ်ကိုအထီးရောက်ဆုံးထုတ်ပြသွားခဲ့တာစိတ်သာရှင်စောဆိုတဲ့အတိုင်းအဲ့ဒီတဘောတရားကိုအတိလင်းမြင်အောင်ပြသွားခဲ့တာအဲ့ဒီမှာစိတ်ထဲခိုင်မာလို့ရှိရင်မတိစိတ်ကိုပါအနိုင်ရတယ်ဆိုတာကိုပါတတိပြခဲ့တာပါအင်မတန်ကြောက်လန့်တုန်လို့ဖို့ကောင်းတဲ့အဖြစ်ပြက်တစ်ခုဖြစ်နေပေမဲ့သူရဲ့စိတ်ဓာတ်ကတော့ကျွန်တော်တို့ကိုခွန်အားဖြစ်စေခဲ့တာအမှန်ပါအားလုံးပဲမင်္ဂလာပါ People Mind Channel ကနေပြန်နေကြိုဆိုလိုက်ပါတယ်အရင်နေ့ဟာစိတ်ထဲကြံ့ခိုင်တဲ့သူတွေနဲ့မကြံ့ခိုင်တဲ့သူတွေအကြောင်းကိုမပြောခင်လေးမှာဗီယက်နမ်နိုင်ငံမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်လေးနဲ့ဆရာတော်ရဲ့စိတ်ထဲကြံ့ခိုင်မှုအကြောင်းလေးကိုဘုဒ္ဓအနေနဲ့အရင်ဆုံးမျှဝေခဲ့ပါတယ်ဒီနေ့မှာတော့စိတ်ထဲကြံ့ခိုင်မှုတွေရဲ့အကြောင်းနဲ့ဘယ်လိုလေ့ကျင့်ယူကြမလဲဘယ်လိုနေထိုင်ကြမလဲဆိုတဲ့အကြောင်းတွေကိုဆက်လက်မျှဝေပေးသွားမှာပါဒီအကြောင်းအရာလေးကိုဆရာချမ်းမြေဝင်ဘာသာပြန်ထားတဲ့ညှော်လင့်ခြင်းဖတ်စာဆိုတဲ့စာအုပ်ထဲကနေထုတ်လုပ်တင်ဆက်ထားတာပါဆိုတော့ဆက်လိုက်ကြရအောင်ပါ2011ခုနှစ်လောက်မှာနာဆင်းထက်လက်ဆိုတဲ့ပညာရှင်တဦးကမပြတ်တော်ဆိုတဲ့စိတ်ကူးတစ်ခုကိုခြားပြခဲ့တယ်သူ့ရဲ့အဆိုအရဆိုရင်တချို့သောစနစ်တွေကပြင်ပဖိအားများလာတာနဲ့အမျှပို့ပြီးတော့အားနေတာတက်ပေမဲ့တချို့စနစ်တွေကကြတော့ပြင်ပဖိအားတွေကြောင့်မလို့ပို့ပြီးတော့ခိုင်မာလာတတ်တယ်တဲ့ဥပမာပန်းအိုးဆိုတာကပျက်စီးလွယ်တယ်ခမည်းနဲ့ခမည်းရောက်ခွန်မကြားကခင်မင်မှုကလည်းပျက်စီးလွယ်တယ်ပေါ့စကားတစ်ခေါက်မှားသွားရင်သွားပြီလေမူလလက်ဟောင်းဘန်စနစ်တွေဆိုလို့ရှိရင်လည်းပျက်စီးလွယ်တာပဲနိုင်ငံရေးစီးပွားရေးအပြောင်းအလဲတွေဖြစ်ရင်အဲ့ဒီဘန်စနစ်တွေကအရင်ဒုက္ခရောက်တာပဲအဲ့ဒီလိုပျက်စီးတဲ့စနစ်တွေကဘာနဲ့တူလဲဆိုတော့ပန်းမွင်ကလေးနဲ့တူတယ်စေကျော်သက်ကောင်လေးကောင်မလေးတွေရဲ့ခံစားချက်နဲ့တူပြန်တယ်အမြဲတစေကာကွယ်နေရတဲ့သဘောပေါ့အဲ့ဒီလိုပဲပျက်စီးဖို့မလွယ်တဲ့ခိုင်မာတဲ့စနစ်တွေလည်းရှိတယ်ပြောရမယ်ဆိုရင်အပြောင်းလဲတွေကိုလက်မခံနိုင်တဲ့စနစ်ပေါ့ပန်းအိုးဆိုတာကအနာသွားပြီးနှာချီမိရင်တော့ကွင်းနိုင်တယ်ဒါပေမဲ့စီတိုင်းကီဆိုလို့ရှိရင်တော့အင်မတန်မာကျောတဲ့ခိုင်မာတဲ့ပစ္စည်းဖြစ်သွားပြီ။တိုက်ပေါ်ကပြစ်ချရင်တောင်မှတော်ယုံတယုံမပြည့်စည်နိုင်တော့ဘူး။အဲ့ဒီလိုပဲလူခဏကိုကလည်းဒီလိုမျိုးပါ။ခမရအတုံးချတဲ့ပုံစံပေါ်မှာမူတည်တယ်။ထိုင်ရာကနေထဒံရာကိုတကူးတကလိုက်ရှာနေခမရရဲ့ခန္ဓာကိုယ်ကလည်းမပြတ်တော်စနစ်ထဲဝင်သွားမယ်။အာကစားတွေလုံးမယ်။လေ့ကျင့်ခန်းတွေလုံးမယ်။အလေးမမယ်။ဒါရီအားလုံးကဒံအနေနဲ့အများတော့ရှိမှာပဲဒါပေမဲ့အဲ့ဒီဒံတွေကိုခံလိုက်တဲ့အခါမှာကြွက်သားတွေအယိုးတွေပူမာလာမယ်ပူတောင့်တင်းလာမယ်တင်းနေပါတွေပူလာမယ်ဆိုပါတော့ဒါပေမဲ့နာကျင်မှုစီကနေထွက်ပြေးနေရင်တော့ကြွက်သားတွေကတဖြည်းဖြည်းယော့ရဲလာမှာပဲအယိုးလည်းခိုင်လာမှာမဟုတ်ဘူးတဖြည်းဖြည်းနဲ့အားနေလာမယ်ဒါကခန္ဓာကိုယ်နဲ့ပတ်သက်တာစိတ်ကလည်းအဲ့ဒီသဘောပါပဲကွဲလွယ်ရှာလွယ်နဲ့စိတ်ဖြစ်သွားနိုင်တယ်လို့မပြတ်တော်စိတ်ဓာတ်တစ်ခုလည်းဖြစ်လာနိုင်တယ်။စူးစူးဝါးဝါအတွေ့အကြုံတွေနဲ့တွေ့ရတဲ့အခါပြဿနာတွေဖြစ်လာတဲ့အခါကျွန်တော်တို့ရဲ့စိတ်ကတတ်နိုင်သလောက်အတိတ်ပဲဖွင့်မှုစူးစမ်းကြတယ်။နောက်ဘာဆက်ဖြစ်မလဲ။အရင်ကဘာတွေဖြစ်ခဲ့လဲ။ဘာတွေလုပ်လို့ဘာတွေဖြစ်ခဲ့တယ်လဲ။ဘယ်လိုစည်းကမ်းချက်တွေလိုအပ်နေတယ်လဲ။ဘာတွေကအမှန်လဲ။ဘာတွေကအမှားလဲ။စသဖြင့်အမျိုးမျိုးပုံဖော်ကြည့်ကြတယ်။ဒါကိုတင်ယူခြင်းလို့လည်းခေါ်ဆိုနိုင်တယ်။ကိုယ့်ရဲ့အမားတွေကနေသင်ခန်းစာလုပ်ခြင်းလို့လည်းပြောနိုင်တယ်ပေါ့။
အဲ့လိုအဆင်တွေကိုဖျက်ကျော်ရင်းနဲ့ကျွန်တော်တို့ကပို့ပြီးတော့ရင်းကျက်လာကြတယ်။ပူကောင်းတဲ့လူသားတွေဖြစ်လာကြတယ်။အမားတွေကနေအမန်တွေကိုရှာဖို့လမ်းစာတွေတွေ့လာခဲ့ကြတယ်။ဒါပေမဲ့အဲ့လိုမျိုးတွေမလုပ်ဘဲနဲ့နာကျင်မှုတွေကနေထွက်ပြေးဖို့ကြိုးစားကြတဲ့အခါစိတ်ဖြည့်ဆည်းမှုတွေကိုရှောင်နေလိုက်တဲ့အခါပြဿနာတွေအရှုပ်ထွေးတွေကိုထားခဲ့ဖို့လုပ်လိုက်တဲ့အခါကျွန်တော်တို့ဟာပြက်လွယ်ရှလွယ်တဲ့သူတွေဖြစ်လာကြတော့တယ်။ကိုယ့်ရဲ့ခန္ဓာကြီးအတိုင်းအတာကလည်းယော့လာတယ်။ကိုယ်နဲ့လက်လန်းမိတဲ့ကိုယ်ခံနိုင်တဲ့ကဘာချင်းချင်းလေးတွေမှာပဲအသက်ဆက်ရှင်နေရတော့တယ်။ဘာဖြစ်လို့လဲဆိုတော့နာကျင်ခြင်းမှာမပြောင်းလဲတဲ့ဂိမ်းစီတစ်ခုရှိတယ်။ခမည်းဘုရားကြီးဘလောက်ပဲကောင်းလာသည်ဖြစ်ပါစေ၊ဆိုးသွားသည်ဖြစ်ပါစေ။နာကျင်မှုဆိုတာအနည်းနဲ့အများတော့ရှိနေအောင်ပါပဲ။တကယ့်မိကုံကခင်ဗျားအဲ့ဒီနာကျင်မှုတွေကိုပြေးတွေ့ပြီးတော့ရင်ဆိုင်ပါလားရှောင်ပြေးသွားပါလားပြက်လွယ်ရှလွယ်ဘဝမှာပဲစက်နေပါလားမပြတ်တော့သူအဖြစ်ဖြောင်းလဲလိုက်ပါခင်ဗျားလုံးနေသမျှတွေခင်ဗျားဘာတူလဲဆိုတဲ့ခံယူချက်တွေခင်ဗျားရဲ့အိမ်တော်ကြီးအချစ်ကြီးလူကြီးကိုင်းကြီးကျမ်းမာကြီးစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုသိခါလူမှုဆက်ဆံရေးခင်ဗျားဘဝရဲ့အတွေ့အကြုံရဲ့ကျေပြန့်မှုတွေကျင်းမြောင်းမှုတွေကိုကိုကိုယုံကြည်မှုရဲ့အတိမ်အနက်တတိသူတစ်ပါးပေါ်ထားတဲ့လေးစားမှုတွေခွန့်လွတ်နိုင်မှုတွေတတိပြုတ်နိုင်မှုတွေနားထောင်နိုင်မှုစွမ်းရည်တွေကိုကျင်းစာတရားတွေဒါတွေအားလုံးဟာခမည်းရဲ့ရွေးချယ်မှုပေါ်မှာမူတည်ပြီးတော့ပြောင်းလဲသွားမှာပါအဲ့ဒီအချက်တွေတည်းကတကူကူကထိလွယ်ရှလွယ်ဖြစ်လာပြီဆိုရင်ခမည်းကိုယ်တိုင်ကနာကျင်မှုတွေနဲ့မတွေ့ကျင်ပဲနဲ့ရှောင်ပြေးနေလို့ပါခလေးဘွားတရားမှုတွေဖြစ်တဲ့ဆန္ဒတွေလုံရင်တွေနောက်ကိုပဲလိုက်သွားမိလို့ပါကျွန်တော်တို့ရဲ့နာကျင်မှုဒဏ်ခံနိုင်စွန့်ရည်ရတယ်တဖြည်းဖြည်းလော့ပါလာနေပြီအဲ့လိုယော့ပါသွားတဲ့အတွက်ပျော်ရွှင်မှုတွေယော့ကျသွားသလိုစိတ်ပိုင်းဆိုင်ရာကြိုးကျမှုတွေလည်းပုံများလာနိုင်ပါတယ်ဒါကြောင့်လေဘယ်ကိုပဲကြည်လိုက်ကြည်လိုက်စိတ်ညစ်စရာတွေဖြစ်နေတတ်တယ်အရင်နေ့ကပြောခဲ့တဲ့ဆရာတော်တက်ကွန်တုမီးတောက်ထဲမှာမလုံးမရဖဲနေထိုင်ခဲ့တာနဲ့ပတ်သက်ပြီးတော့လဲဆွေးနွေးချင်ပါသေးတယ်နာကျင်မှုတွေကိုအလင်းကယူမဆိုင်ပဲတရားထိုင်နေကြရတော့ကျွန်တော်တို့အနောက်တိုင်းသားတွေကတရားထိုင်နေဆိုတာစိတ်အပန်းဖြေတဲ့အရာလို့ပဲသဘောထားခဲ့ကြတာထင်ခဲ့ကြတာယောဂဘောင်းမီလေးဝက်တက်တောင့်တက်တာအခန်းလေးထဲမှာမျက်လုံးလေးမှိတ်ပြီး10မိနစ်လောက်ထိုင်ဖုန်းထဲမှာဖွင့်ထားတဲ့ဗီဒီယိုဖိုင်ကစကားသံလေးတွေထွက်နေမယ်ပေါ့အားလုံးအဆင်ပြေပါတယ်စိတ်လျှော့ထားလိုက်ပါအကုန်โอเคသွားလိမ့်မယ်နှလုံးသားနားကိုလိုက်ပါဘာညာပေါ့ဒါပေမဲ့တကယ်ဗုဒ္ဓဘာသာတရားထိုင်နေရအဲ့ဒီထက်အများကြီးပိုပြီးတော့ပြင်းထန်တယ်။စိတ်အပန်းဖြစ်ုံတက်တက်ကလေးမဟုတ်ဘူး။တရားထိုင်တဲ့အခါမိမိကိုယ်ကိုအဆက်မပြတ်လိလာစူးစမ်းနေရတယ်။စဉ်းစားနေသမျှအတွေးတွေ၊ဆုံးဖြတ်ချက်တွေ၊အမှုအကျင့်တွေကိုလည်းစောင့်ကြည့်နေရတယ်။ဖြတ်ခနဲ့ပေါ်လာသမျှအတွေးတွေကိုဖမ်းဆုပ်ပြီးတော့အမောင်တွေကနေပြန်လို့ပေးရတယ်။ပြီးတော့တရားထိုင်နေဆိုတာပြီးဆုံးသွားတဲ့ရေလို့လည်းမရှိဘူး။လူတော်တော်များများကကျွန်တော်ကျမတရားထိုင်နေနေရမှာမကျွမ်းကျင်ဘူးဆိုပြီးတော့ညီထက်ကြတယ်။ဒါပေမဲ့ကျွမ်းကျင်လာတယ်ဆိုတာမရှိနိုင်ဘူးလေ။တရားထိုင်တဲ့သဘောကဒါပဲ။ကိုယ့်ရဲ့ဖြစ်တည်မှုတွေကိုယူတာ။ပို့ပြီးတော့ကျွမ်းကျင်လာအောင်လေ့ကျင့်ယူရတာမဟုတ်ဘူးလေ။နောက်ပြီးအချိန်အကြာကြီးတရားထိုင်တဲ့အခါခေါင်းထဲမှာအထူးဆန်းအတွေးအကြုံတွေပေါ်လာတတ်တယ်။ကိုယ်ဖြစ်ချင်တဲ့စိတ်ကူးတွေ၊အရင်ကတိမ်မြုပ်နေတဲ့ခံစားချက်တွေ၊အထီးကျန်မှုတွေပြင်းကြီးညီငွေချင်းနေပေါ့ဒါတွေအားလုံးကိုလက်ခံရတယ်ပြီးရင်ပြန်လွတ်ပြေးတတ်ရတယ်အချိန်တန်ရင်အကုန်ကွယ်ပျောက်သွားမှာပဲဆိုတာကိုသဘောပေါက်တတ်ရတယ်ဒီတော့တရားထိုင်နေဆိုတာရဲ့အနစ်ချုပ်ကတော့ကိုကိုကိုပြက်လွယ်ရှလွယ်လူသားတယောက်ဖြစ်မလာအောင်မာကျော်ရဲရင်လာအောင်ထူးစစ်တာမျိုးပါပဲနာကျင်မှုရဲ့ line အလင်းတွေပေါ်မှာလက်ခံစည်းမျောရင်းနဲ့ငါဆိုတဲ့အစွဲကိုဆွလွတ်ဖို့ပါပဲအင်မတန်ရိုးရှင်းပါတယ်အဲ့ဒီလိုလို့ရှင်းလို့လေလူတော်တော်များများမလုံနိုင်ကြတာတင်းမြင်ခွေထိုင်ပြီးတော့မျက်စိမိထားရုံပဲလေဘာခက်လို့လဲပေါ့ငင်းငင်းကလေးထိုင်နေဖို့ဒီလောက်ခက်သလားလို့မေးကြတယ်လွယ်စင်းတဲ့အရာတခုဘာဖြစ်လို့ဒီလောက်ခက်နေလဲဆိုတာလူတွေနားမလည်နိုင်ဖြစ်ကြရတယ်ပြောရမယ်ဆိုရင်အင်စာမလုံချင်တဲ့ကလေးလိုပဲလူတွေကတရားထိုင်ရမှာကိုကြောက်ကြတယ်ဘာဖြစ်လို့လဲဆိုတော့တရားထိုင်နေဆိုတာကိုယ်စိတ်ကိုပြန်ပြီးတော့စမ်းစစ်ရတဲ့အလုပ်လေနာကျင်မှုတွေကိုရှာဖွေရတဲ့အလုံမှန်သိနေလို့ကြောက်ကြတာ။ဒါကြောင့်ဘုရားရှင်ကဟောခဲ့တာ။ဒုက္ခဆိုတာညာနှစင်းပြန်ပြစ်လိုက်တာနဲ့အတူတူပဲတဲ့။
ပထမမြားကကိုပိုင်းဆိုင်ရာနာကျင်မှုအသားတွေကိုစိုက်ဝင်သွားတဲ့မြားဥပေါ်ကိုခန္ဓာကိုယ်ထဲမှာနစ်ဝင်သွားတဲ့ထန်ရဒုတိယမြားတစ်စင်းကတော့စိတ်ပိုင်းဆိုင်ရာနာကျင်မှုတဲ့ဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေဟာကျွန်တော်တို့နဲ့ထိုက်တန်သလားဖြစ်တင်သလားမဖြစ်တင်ဘူးလားအဲ့ဒီခံစားချက်တွေအတိတ်ပဲတွေများသောအားဖြင့်စိတ်ပိုင်းဆိုင်ရာနာကျင်မှုတွေဟာကိုယ်ပိုင်းဆိုင်ရာနာကျင်မှုတွေထက်ပိုဆိုးလေရှိပါတယ်အနာကျက်လည်းနေပါတယ်အဲ့တော့တရားထိုင်ခြင်းအားဖြင့်ကိုယ်ပိုင်းဆိုင်ရာနာကျင်မှုဆိုတဲ့ပထမမြားတစ်စင်းပဲအပြစ်ခံမယ်စိတ်ပိုင်းဆိုင်ရာနာကျင်မှုများကိုတော့တွန်းလှန်မယ်ဒါဆိုရင်စိတ်ဓာတ်ရာညော့လာပဲလို့ဗုဒ္ဓဘုရားရှင်ကဟောကြားခဲ့ပါတယ်အဲ့ဒီလိုမျိုးစိတ်ပိုင်းဆိုင်ရာခိုင်မာလာတဲ့အခါနှစ်ပေါင်းများစွာလေးလာလေးကျင့်ထားတဲ့ကိုယ်ခန္ဓာကိုမြားတစ်စင်းလာဆိုင်ခြင်းကဘာမှမဟုတ်တော့ဘူးလေကိုယ်ပေါ်မှာမိဟောင်းဟောင်းတောက်လောင်နေရတောင်မှမမှုတော့ဘူးဒီသဘောမျိုးပါနာကျင်မှုကိုရှောင်လို့မရပေမဲ့ဒုက္ခကိုတော့ရွေးလို့ရပါတယ်။ကိုကြုံတွေ့ရတဲ့အတွေ့အကြုံတိုင်းကိုကိုယ်စိတ်တိုင်းကြစာဖွဲ့လို့ရတယ်။အထိပယ်ဖွင့်လို့ရတယ်။ခံစားတဲ့အုံနောက်နဲ့စဉ်းစားတဲ့အုံနောက်ကြားမှာကွာဟမှုကတော့အမြင့်ရှိနေအောင်ပါပါ။အဲ့ဒီကွာဟမှုတွေကိုသိချကြည့်ရင်ဘာမဆိုခံနိုင်တဲ့ခွန်အားကိုရှာတွေ့နိုင်ပါတယ်တဲ့။ခလေးဘဝမှာတော့နာကျင်ခြင်းတွေကိုခံနိုင်ရည်မရှိကြဘူး။သူတို့ရဲ့စိတ်ထဲမှာကနာကျင်စေမဲ့အရာကိုရှောင်မှုဆုံးဖြတ်ထားပြီးသားလေ။နာကျင်မှုကိုမရှောင်နိုင်တဲ့အခါခလေးရဲ့စိတ်ထဲမှာအင်မတန်ခံစားရတတ်တယ်။ဒီတော့အသေးမွားကိစ္စလေးတွေတောင်မှခံနိုင်ရည်မရှိကြဘူး။ဘွားပြတ်မတတ်ဖြစ်ကြရတယ်ပေါ့။လူငယ်တွေကြတော့နာကျင်မှုကိုအတိုင်းအတာတစ်ခုထိခံနိုင်ရည်ရှိလာကြပြီ။ရည်မှန်းထားတဲ့အရာကိုရဖို့အတွက်ဒုက္ခနဲ့ခံရလိမ့်မယ်ဆိုတာကိုနားလည်လာပြီ။အနာဂတ်အတွက်အနာခံလိုက်မယ်ဆိုတဲ့စိတ်ခံယူချက်တွေလည်းရှိလာပြီ။ဒီတော့မျောလင်းချက်အတွက်ဒုက္ခခံမှုခွန်အားနည်းနည်းရှိလာတာပေါ့။ကြောင်းသားကိုကြိတ်မိတ်ကြလိုက်ပါမယ်။ဒါမှမဟုတ်ကြောင်းပြီးရင်တော့အလုပ်ကောင်းကောင်းရမှာပါ။မနေ့စောစောထပြီးလေ့ကျင့်ခန်းလုပ်လိုက်ပါမယ်။ဒါမှငါတစ်ခုလုံးလာမှာ။ငါအတော်ကိုတိခန့်လိုက်ပါမယ်။ဒါမှမုံဘူးများများရမှာစသဖြင့်ပေါ့။ဒါပေမဲ့သူခံရတဲ့ဒုက္ခနဲ့ပြန်ရတဲ့ဆူလက်ကမမျှတဲ့အခါမှာလူငယ်တွေမှာပြဿနာဖြစ်ကြရတယ်။အဲ့ဒီမှာခလေးစိတ်တွေပြန်ဝင်သွားတတ်တယ်။ငါမှာတော့ဒုက္ခတွေခံလိုက်ရတာ။ဘာမှလည်းပြန်မရပါလား။ဘာအကျိုးရှိသလဲ။ဒီလိုနဲ့လူငယ်ရဲ့ဖြစ်တည်မှုပြဿနာကိုရင်ဆိုင်ကြရပြန်ရော။အဲ့ဒီလိုပါပဲ။လူကြီးဖြစ်သွားတဲ့သူတယောက်မှာတော့အဲ့လိုပြဿနာတွေတိတ်မရှိတော့။ဘာဖြစ်လို့လဲဆိုတော့ပို့ပြီးတော့ခံနိုင်ရင်ရှိသွားပြီလေ။အတိတ်ပဲရှိတဲ့ဘဝဆိုတာဒဏ်ရာမကင်းမှုဆိုတာလည်းနားလည်သွားပြီ။ဘယ်အရာကိုမှထိန်ချုပ်လို့မရဘူး။ဘာကိုမှအပြေးယူလုပ်လို့မရဘူးဆိုတာကိုလည်းသဘောပေါက်သွားပြီ။ဘယ်လိုအကျိုးဆက်တွေပဲဖြစ်ပါစေကိုယ်လုံးနိုင်တဲ့လောက်အကောင်းဆုံးလုပ်ဖို့ပဲလိုတယ်ဆိုတာကိုလက်ခံသွားပြီပေါ့။စိတ်ပိုင်းဆိုင်ရာတွေခိုင်မာလာတဲ့အခါဘဝဟာအထိပယ်မရှိဘူးဆိုတဲ့ခံယူချက်တွေကနေလွတ်မြောက်သွားပြီ။စိတ်ကစမ်းမှကြံ့ခိုင်လာတာနဲ့အမျှပိုတိမ်မွေးတဲ့ခံယူချက်တွေတန်မိုးတွေကိုတိဆောက်လာနိုင်ပြီ။ဘဝရဲ့ပြဿနာတွေကိုမတုံမလုပ်ပဲရင်ဆိုင်ရဲလာပြီ။ဒီတော့ခလေးဘဝရဲ့ခံယူချက်တွေကအင်မတန်ပျက်စီးလွယ်တယ်။ရေခဲမုံမစားရတော့တာနဲ့ပဲဘဝကြီးကအထိပယ်မဲ့သွားတတ်တယ်။အော်မယ်၊ငိုမယ်။ဒါပေမဲ့တဆင့်မြင်လာတဲ့အခါလူငယ်ဘဝခံယူချက်တွေကတော့ပို့ပြီးတော့ခိုင်မာလာတယ်။ဒါပေမဲ့ဒီခံယူချက်တွေကြတော့အပြောင်းလဲတွေကိုမကြိုက်ဘူး။အဖြစ်ဆိုးတွေနဲ့တွေ့ရင်ခံနိုင်ရည်မရှိဘူး။အချိန်တွေကြာလာရင်ပြိုလဲလာတယ်။တကယ်လူကြီးစံတဲ့ခံယူချက်တွေကကြတော့မပြတ်တော့ခံယူချက်တွေဖြစ်လာတယ်။ထင်မှားတဲ့ဘဝရဲ့အပြောင်းလဲတွေနဲ့တွေ့ရင်ပို့ပြီးတော့တောင်မှခိုင်မာလာသေးတယ်။ပြဿနာတွေ၊ဒုက္ခတွေရင်ဆိုင်ရလေလေ။လူနှစ်ယောက်ကြားကဆက်သွယ်မှုဟာလေပို့ပြီးတော့ခိုင်မာလာလေလေ။ကဘာဟာကြောက်ဖို့ကောင်းလာတာနဲ့အများကို့မှာရင်ဆိုင်မှုတတိတွေပို့ရှိလာတယ်။ဒီလိုပဲဘဝဆိုတာပို့ရှုပ်ထွေးလာတဲ့အခါလူသားဆံမှုပို့ပြီးတော့နားလည်လာရတယ်။မျောလင့်ခြင်းနဲ့အသက်ဆက်နေရတဲ့အဆင့်ကိုကြော်သွားတဲ့သဘောပေါ့တကယ်ရင့်ကျက်ခြင်းရဲ့တန်မိုးလို့လည်းဆိုလို့ရတယ်ကျွန်တော်တို့ရဲ့နှလုံးသားနဲ့စိတ်ဆေတသိတ္တိအတွက်ဒီတန်မိုးတွေကလမ်းညွှန်နေဖြစ်လာတတ်တယ်ကဘာပြက်နေရင်တောင်မှမတုံလို့တဲ့တောက်ပါနေတဲ့တလက်လက်တောက်နေသေးတဲ့အမောင်ကိုခွင်းပြီးတော့အလင်းပြပေးမဲ့လမ်းပြကျယ်တွေပါပဲဒီဗီဒီယိုလေးကနေစိတ်တဲ့ကြံ့ခိုင်မှုတွေရအောင်ဘယ်လိုရင်ဆိုင်ကြမလဲ
ဘလို့ပြူထောင်ကြမလဲဆိုတဲ့အကြောင်းအရာလေးတွေကိုမိစေတို့လည်းနားလေသဘောပေါက်ကြလိမ့်မယ်လို့ညွှန်လင်ပါတယ်အားလုံးပဲပို၍လှတော်မနှက်ဖြံများကိုပိုင်ဆိုင်နိုင်ကြပါစေ။